ဗုဒ္ဓဘုရားရှင်၏ဓမ္မဒေသနာကိုသာဖြူစင်တည်ကြည်ကျင့်သုံးတော်မူကြတဲ့ဆရာတော်တန်ဃာတော်အပေါင်းတို့ဗျာဆရာတော်တန်ဃာတော်အပေါင်းတို့ကိုတပည့်တော်ညီမျိုးစဉ်ယိုတီလေးစားစွာလျှောက်ထားတင်ပြလိုတဲ့စကားတစ်ခုကျေးဇူးပြု၍နားဆင်တော်မူပါဗျာဒီကနေ့နောက်ဆုံးဖြစ်ပျက်ခဲ့တဲ့ဆရာတော်ကြီးဦးမုံနာမုံနိန္ဒာပြည်ဝင်သားဖက်စစ်အကြံဖက်လက်ပါစီလူသားသမားတို့ရဲ့ရက်ဆက်စွာပြစ်ခတ်တပ်ဖြတ်ခြင်းခံရတဲ့ဖြစ်စဉ်ကိုအထင်ရှားပေါ်ပေါက်လာပြီးတဲ့နောက်အမြဲတစေဆိုသလိုကဘာကိုရောပြည်သူကိုပါလိန်ညာလှည့်ဖြားရုပ်မာလေးရှိခဲ့ဖက်စစ်အကြံဖက်အာဏာရှင်စနစ်ရဲ့တရုတ်ဟာလေပြင်းမှာဆင်သွားသလိုအထင်ရှားပေါ်ပေါက်သွားခဲ့ပါပြီဗျာ။တက်တည်ထင်ရှားဖြစ်သွားပြီးတဲ့နောက်အခုဆိုခိုးကြောင်ခိုးဝဲဆရာတော်တို့ထံကိုလာရောက်ပြီးတောင်းပန်တိုးရှိုးဖုံးဖိဖို့ရုံမာစွာထပ်မံကြိုးစားလာတာကိုလည်းတွေ့မြင်နေရပါတယ်ဗျာ။လက်ရှိအခြေအနေကိုတည်နာလေသွားပြီးတဲ့နောက်ရခိုင်ကာလကမတိမလိမ္မာနားမလည်ခဲ့လို့ဒီစစ်တပ်သားရင်းဒုနိုင်ငံအတွက်ဒုဘာသာသာသနာအတွက်ဒုလူမျိုးအတွက်ကာကွယ်ဆောက်ရှောက်နေတာပါကာကွယ်ဆောက်ရှောက်နေသူသားဖြစ်တယ်လို့ယုံကြည်ခဲ့မှုတဲ့လူတန်းစားအသီးသီးလေအခုချိန်ဆိုရင်ကောင်းစွာအမြင်မှန်ရခဲ့ပြီဖြစ်ပါတယ်ဗျာဒါကြောင့်မျိုးဘာသာသာသနာကိုငါတို့စစ်တပ်ကပဲကာကွယ်ဆောက်ရှောက်နေတာလို့ပြောဝင်တဲ့သူမရှိတော့ဘူးလို့ယုံကြည်ပါတယ်ဗျာဖက်စစ်ခွေးလပားစီလူသက်သမားတချို့ကြောင့်အသက်ပေးသွားခဲ့ရတဲ့ပညာတတ်ဆရာတော်ကြီးအတွက်ဒီပြည်တော်တို့အားလုံးယူကျုံးမရဖြစ်နေရပါတယ်ဗျာဆရာတော်တန်ဃာတော်ဓမ္မကိုကျင့်သုံးသောဖြူစင်သောသူတော်စင်ပေါင်းတို့ဗျာဓမ္မကိုဖြည့်ဆည်းချိန်မုံပြီးတော့အာရမမှုမှန်သမျှကျင့်သုံးပြီးရုပ်ကမ်းမှုမျိုးစုံကိုကျူးလွန်နေတဲ့မင်းအွန်လိုင်းဦးဆောင်တဲ့ဖက်စစ်ဓမြလူသက်သမားပြန်ပေးဆက်သမြပြည်သူပြည်တော်စုနိုင်ငံသားအလုံးရဲ့အင်းငင်းချမ်းသာနေထိုင်မှုဘဝကိုဖျက်ဆီးခဲ့တဲ့နိုင်ငံတော်တစ္ဆေဘောက်တရားခံဖက်စစ်ကျမ်းဖက်အာဏာရှင်စနစ်ကိုချေမှုမှုတပည့်တော်တို့တော်လိုင်းရေးအင်အားစုများကဒမိုင်းပီတာဝင်ဖျားရှင်ဟောကြားခဲ့တဲ့ဓမ္မကိုကျင့်သုံးဖို့ဆိုတဲ့ကျင့်ဝတ်အတိတ်တရားတွေနဲ့တော်လံဖို့ကြိုးစားနေကြတာဖြစ်ပါတယ်ဗျာဘုရားရှင်ရဲ့တားတော်ဗုဒ္ဓရဲ့တားတော်ဓမ္မဝါဒကိုပြန်ပွားဖို့အတွက်တာဝန်ယူထားတဲ့တန်ဃာတော်တို့ကျင့်သုံးလမ်းညွန်စီလိုတဲ့ဓမ္မတရားမြတ်တော်မူဗုဒ္ဓဝါဒအမှန်တကယ်ထွန်းကားစေခြင်းနဲ့ဆိုရင်ရက်ဆက်ကြမ်းကြုတ်ယုံပါပြီးမူတာဝါဒအရိဏဒါနကံ၅ပါးစလုံးအချိန်ပြည့်ကျူးလွန်ဖောက်ပြားပြီးတနိုင်ငံလုံးကိုလည်းလူရန်ကားတွေလက်အောက်ကိုတွတ်သွင်းကာအရာရာအမောင်တိုက်သွင်းရက်ဆက်ချင်းအပြည့်နဲ့ကျင့်သုံးလိုတဲ့ဖက်စစ်စနစ်ကိုဖက်စစ်ဝါဒကိုဘုံဘုံတို့ဆရာတော်တို့တပည့်တော်တို့ရဲ့အမိမြေကနေလုံးဝဖယ်ရှားဖို့ကြိုးစားကြရမှာပါဗျာဓမ္မတရားထွန်းကားစီခြင်းရင်ဖက်စစ်စနစ်အမိမြေကနှင်ထုတ်ဖို့ဆရာတော်တို့ပန့်ကူဖို့လိုအပ်ပါတယ်ဗျာအာဓမ္မကိုစန့်ကျင်ပြီးဓမ္မကိုဖေးကူထောက်ပံ့ခြင်းဟာဖရာသားတော်စင်စစ်တို့ရဲ့အလုပ်ဖြစ်ပါလေဗျာအာဓမကိုကျင့်သုံးနေမှန်တိတိနဲ့မျက်စိမှိတ်၍မာစရိကာရ၍ဖြစ်စေသာသနာဒါယကံအမိခံပြီးကြီးမားတဲ့လက်လာပါထောက်ပံ့လို့ဖြစ်စေမျက်စိမှိတ်ထောက်ခံပြီးနေသည့်မြည်သည့်သင်္ကန်းခွင့်မဆိုးသည့်ဒီဝရတ်တို့၏အယူဝါဒကိုကျင့်သုံးသောဒီဝရတ်ဂိုင်းသားတို့သာဖြစ်ပါလေဗျာဒီဝရတ်ဂိုင်းသားတွေကသာလျှင်ဖက်စစ်အကြမ်းဖက်အာဏာရှင်လူသက်ဝါဒကိုအပြစ်မမြင်ချစ်ခင်ပေါင်းသင်ထောက်ခံနေကြတာဖြစ်ပါလေဗျာယနေ့အချိန်ဟာဒီဝရဆိုတဲ့ပြည်ဖြတ်သာသနာဖြတ်လုပ်ရတူနဲ့သာသနာပြုနေတဲ့သူနဲ့ဗုဒ္ဓရဲ့ဓမ္မကိုကြင်ကြံကြိုးစားပြန်ပွားဖို့သာသနာပြုနေသူတို့ကြားသင်ကန်းဝတ်ထားသူချင်းချင်းရောထွေးရှုပ်ပွေနေခြင်းကနေမိမိတို့ဘာသာမိမိတို့အထင်ရှားခ
ควายชาตั้มยงถ้วยเสียงพยายามเฉยยาวบาบีพยาพัศจามเป็นมีอะไรกูท้าวขันปันบุญในจินตีตะกอนอาตมาพิจิตรเนี่ยนุ่งเสื้อยิงงูไม่ได้จูจูพิจิตรตะกอนที่ว่าเราวาระกูจินตงดูพิจิตรลูกพิจิตรที่เราต้องมาจามาพิบาร์เลยพยาดามาเสียสิทธิ์เยี่ยงยามเอเตียมยาดามหูกูเบียดีเตียยุเบียดีมันเดียจง天下得得偏，快下偏大比，这亚木他妈精通我大，精通度，等我到试试，不大于我那个精通度偏大了，试试面皮，比如说金牛座过关比较这边，大家，对不啦？看大了，偏心一大的那罗，对的那罗，精通偏微多，偏大着了，快下地的天下热的，下了等我那路他妈，特别木苗，精通木苗，比度呢？ 那个那个地震哦，蓝牛木苗，比如说苗岭那边的边，比如说看到的，前一段时间，比如说苗苗的盖头，那么苗苗拐表，你讲秋刀嘛，皮皮，皮亚大了，他妈完了，京东都试试，当俺老先生都的打，比如说到了一路，比如包扎八大，各国都乐意，金牛木果，十来看有太多，当俺老先生面皮，建议米皮椒麻边，他妈个的。 金牛照片，对比了，你没有人小查阿爸那边。